မြန်မာစီးရီးစဉ်ပိုင်းရဲ့ JCB တက်ဖက်ကက်ရှောက်ထားခြင်းဖြင့်စွန့်ဝေ7တန်ရရှိနိုင်မယ့်အခွင့်အရေးကိုရယူလိုက်ပါ2021ကိုကျူဆိုတဲ့အနေနဲ့ကန်တို့ရှင်ပေါင်း22ဦးကိုရွေးချယ်ပေးသွားမှာဖြစ်လို့အခုပဲနှီးစက်ရမြန်မာစီးရီးစဉ်ပိုင်းတွေမှာ JCB ကက်ရှောက်ထားပြီးစွန့်ဝေကန်တို့နှစ်တကူအစီအစဉ်မှာပါဝင်လိုက်ပါဂျာမနီကမြို့လေးတစ်ခုမှာတော့နှစ်စဉ်ပြုလုပ်နေကြလဲဖြစ်တဲ့ Santa Claus Day ရဲ့ပြေးပွဲကိုဒီနှစ်မှာလဲရိုးရာမပြတ်ကျင်းပခဲ့ပါတယ်ဒါပေမဲ့ကာယောဂါကူးစက်မှုတွေဖြစ်ပွားနေတဲ့ကာလဖြစ်နေလို့လူစုလူဝေးကိုအတက်နိုင်ဆုံးရှောင်မို့တနေရာထဲမှာလူတွေအများကြီးစုပြီးမပြေးကြဖို့မီချန်နော့ဖ်မြို့ရဲ့အုပ်ချုပ်ရေးအဖွဲ့ကပွဲစီစဉ်သူတွေကိုတောင်းဆိုခဲ့ပါတယ်။မီချန်နော့မှာခရစ်စမတ်ဖိုးဖိုးကြီးဆန်တာကလော့ပုံစံမျိုးဝတ်ဆင်ထားတဲ့သူတွေစုပေါင်းပြီးတော့ပြေးတဲ့အစီအစဉ်ကိုနှစ်တိုင်းဒီဇင်ဘာ6ရက်နေ့မှာအကောင့်ထဲပေါ်လိရှိပါတယ်။ဒီနှစ်ကတော့ခရီးသွားလာမှုကန့်သတ်ချက်တွေကြောင့်မြို့ကန်တွေပဲပါဝင်ဆင်နွှဲနိုင်ခဲ့ပြီးမနက်စောစောအေးချမ်းလာတဲ့အချိန်မှာလမ်းပေါ်မှာထပြေးနေတဲ့ဆန်တာကလော့အရေးအတွက်လည်းတော့ကိုနေပါသွားတာတွေ့ရပါတယ်ပုံမှန်ဆိုရင်လူပေါင်း1,100ဝန်းကျင်လောက်အထိဒီအစီအစဉ်မှာပါဝင်လေးရှိပေမဲ့ဒီနှစ်ကတော့ရှာကနန်းအနည်းချင်းလောက်ထိလူလျော့သွားတယ်လို့မီချန်နော့ဖ်မြို့ဆန်တာကလော့အပြေးကလပ်ရဲ့ဥက္ကရာယူဂိုကရော့စနာကဆိုပါတယ်လူတွေအများကြီးစုပြီးမပြေးကြတာဟာမှတ်ကန်တဲ့ရွေးချယ်မှုတစ်ခုဖြစ်ကြောင်းလူစုလူဝေးကြောင့်ဖြစ်လာတဲ့အနေရကအရမ်းများပြီးဒီအတွက်ဘသူမှလည်းတာဝန်ယူနိုင်မှာမဟုတ်ကြောင်းလဲ Crossner ကဝန်ခံသွားပါတယ်။ဂျာမနီဟာကတ်ယောဂါပထမလိုင်းကူးစက်မှုတွေကိုတိတိယောက်ယောက်ထိန်းချုပ်နိုင်ခဲ့ပြပူးပေမဲ့ဆောင်းနှင်းမှာတော့ကူးစက်မှုနှုန်းဟာတရရိပ်ပြန်တက်လာတဲ့အခြေအနေမျိုးနဲ့ကြုံတွေ့နေရပါတယ်။လက်ရှိအချိန်ထိကတော့ဂျာမနီမှာလူပေါင်း 1,200,000 လောက်ယောဂါကူးစက်ခံခဲ့ရပြီးသေဆုံးသူအရေအတွက်ကလည်း2,000 နီးပါးလောက်ထိကိုများပြားခဲ့တာလည်းဖြစ်ပါတယ်။